ကျွန်တော်ကတော့လေဟိုပါဗောဒီဇက်ကားတကားဗောနော်ရုပ်ရှင်ဗီဒီယိုပါပဲဖြစ်ဖြစ်ပါအဲဇက်ကောင်ဖြစ်ဖို့ကတော့တိတ်တဲ့တစ်ထပ်တည်းကြာဘူးကတော့တော်တော်လေးကိုပြင်ဆင်ပြီးတော့ဟိုစူးစမ်းပြီးစိတ်ထည့်ကြရတာဗောဒါတိကျဆောင်အကုန်လုံးပါအဲအဲ့ထဲမှာမှခုနပြောသလိုဗောဟိုဟာတာဗောနော်ဟာတာကြတော့သွားဟိုရိုးရိုးပုံမှန်ပြောတဲ့dialogue ပုံမှာသွားတဲ့ဟာရှိတယ်တမျက်နှာအမှုရာနဲ့ over လုပ်ပြီးသွားတဲ့ဟာရှိတယ် silent act ပိုင်းရှိတယ်ဆိုအဲ့ပုံမှာပေါ့ကျွန်တော်ထင်တယ်ဒီ comic က comedy ရကြတော့အမျိုးအစားတွေအများကြီးခွဲသွားလိမ့်မယ် drama ကြတော့လေကြည့်ပြီးတော့ကြိတ်ပြီးတော့တိုက်ပြီးတော့ဆွေးတဲ့ဟာနဲ့ဖွင့်ပြီးတော့ဆွေးတဲ့ဟာနဲ့ပေါ့နော်အဲ့လိုမျိုးကြီးနေဆိုတော့ဟိုလောရတဲ့အရာမှာအကုန်လုံးခက်ပြီးမဲ့ comedy ပိုင်းကတော့ပို့ပြီးတော့ခက်လိမ့်မယ် international မှာဆိုလို့ရှိရင်လည်း comedy ပိုင်းလုပ်တဲ့လူတွေကနည်းနည်းရှားတယ်လက်ချိုးကြီးလို့ရရန်ကုန်နာမည်ကြီးနေကြအဲ့ရင်တော့ကျွန်တော်တို့ဥကြောပြောခဲ့သလိုပေါ့ကျွန်တော်တို့အမူအရာလုပ်တယ်ဆိုတာကျွန်တော်တို့ဒီမျက်နာပါပေါ့တထွာပဲရှိတယ်ဟိုဘက်တထွာဒီဘက်တထွာအဲ့ဒီပုံမှာကျွန်တော်တို့ဒေါသထွက်တဲ့ဟာတွေဝင်းနေချွေကွဲတဲ့ဟာတွေအကုန်လုံးပေါ့အားလုံးကိုပေါ်အောင်လုပ်ရတာပေါ့နော်အဲ့တော့ဥကြောတခါပြောတကယ်ကြည့်တကယ်ပြောတကယ်နားထောင်ပေါ့အဲ့ဒါလေးရအောင်ကောင်းဆုံးလုပ်ကြပါကောင်းဆုံးကြိုးစားကြပါဆိုကျွန်တော်တို့တွင်တင်ခဲ့တယ်ဆရာကြီးပြောခဲ့တဲ့ဟာလေးတွေမရှိပါဘူးအဲ့ဒါလေးတိုင်မှာဟာသားကြတော့လည်းနည်းနည်း over လေးနည်းနည်းပေါ့လုပ်ရတာပျော်ပျော်နေတဲ့တော်တော်မှုပေါ့ဦးညီမတို့ဒါလည်းဟိုကိုယ်တို့အသက်အရွယ်ဆိုတာကတော့မနှုတ်ပြတော့ပါဘူးကုလောင်ကကလေးနဲ့ရှင်နေလို့ရှိရင်ကိုတို့ဆိုအသက်အရွယ်တခုရောက်နေတဲ့အတွက်လူကြီးပိုင်းခွေးကြီးပိုင်းရောက်နေပါပြီ။ဒါပေမဲ့ဒီနေ့ဒီချစ်ခင်အားပေးနေတဲ့ပြည်သက်တွေအခုကျွန်တော်တို့မိပေးနေတဲ့မီဒီယာတွေကကျွန်တော်နှုတ်ရပြောတယ်ပြောနေကြတော့အကုန်လုံးကလည်းအဲ့လိုပြောအဲ့လိုလည်းချီးကျူးတင်ပါတယ်အားလုံး။အဓိကတော့ဟိုဒီလောက်ကိုဝါသနာပါဖို့လို့စိတ်နှစ်ပြီးတော့စေတနာမမနဲ့အကောင်ဆုံးကိုယ့်ရဲ့လှုပ်ဆောင်ချက်ရည်ရွယ်ချက်ပြီးမှန်မှုလို့ကိုတေချာရွေးချယ်ထားတဲ့အတိုင်းကိုကိုစေတနာပါပါနဲ့အကောင်ဆုံးဖြစ်အောင်လုပ်နောက်ပြီးတော့ကျွန်တော်တို့လုပ်ဆိုတာတူတူတယောက်တည်းမဟုတ်ဘူးအဖွဲ့အစည်းနဲ့အကုန်လုံးလုပ်ရတာဆိုတော့ကိုတယောက်တည်းအတွက်နဲ့တော့သူများကိုလည်းကျွန်တော်တို့ကမမမဖြစ်စေချင်ဘူးနောက်တော့ကိုရိုနဲ့ရိုက်တဲ့လူတွေအကုန်လုံးလည်းဒီတိုင်းပါပဲဒီလိုမျိုးစိတ်ထားနဲ့ဒီလိုစိတ်ရှိတဲ့လူတွေအကုန်လုံးပဲဒီထဲမှာရှိနေအလုပ်လုပ်နေကြတာပါအဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကိုလို့ကိုအကောင်ဆုံးဖြစ်အောင်လည်းကောင်းဆုံးစိတ်ထားပြီးတော့စေတနာတန်တန်နဲ့ကျူသားတာကောင်းဆုံးပါ